နေပြည်တော်မန္တလေးမြို့ကြီးတဲ့အပါအဝင်တိုင်းနယ်ပြည်နယ်အသီးသီးရှိမြို့နယ်တချို့မှာစစ်ကောင်စီထောက်ခံပွဲအင်အားပြလှုပ်ရှားမှုတွေကိုစစ်တပ်ထောက်ခံသူတွေကဖန်တီလာနေပါတယ်။ဒီကနေ့ထောက်စစ်ကောင်စီပိုင်းမြဝတီသတင်းစာမှာတော့မနေ့ကနိုင်ငံတော်ဝန်ကမြို့နယ်ပေါင်း50ခုမှာထောက်ခံပွဲတွေလှုပ်ခဲ့တယ်လို့ဖော်ပြထားပါတယ်။ဒီနေ့လည်းရခိုင်ပြည်နယ်အပါအဝင်တခြားမြို့နယ်တချို့မှာစစ်ကောင
စီထောက်ခံပွဲကိုစစ်တပ်နဲ့ရဲကလုံခြုံရေးယူပေးခဲ့တယ်လို့လုံခြုံရေးအမည်မဖော်လိုတဲ့နေပြည်တော်ပြင်မနာမြုပ်ခန့်တက RFIC ကိုအခုလိုပြောပါတယ်ဘယ်သူတွေလောက်သွားလဲတရားရင်မှန်းလဲလဲမတည်ဘူးဆိုတဲ့အနေအထားမျိုးကတတိယနေ့ထွက်လာကြတယ်ပြီးတော့ဒီကအကုန်လုံးလူစုခွဲပြီးတော့တတိယကိုပြောင်းဝင်တော့ကြတယ်ဒီကဒီတိုင်းကိုညို့နေညို့မြုပ်ခန့်ပြည်သူတွေလူတွေပါလဲဆိုတဲ့အနေအထားမျိုးတွေလမ်းတော့လမ်းလာတဲ့မြင်တဲ့ဟာကြီးသူထွက်လာတဲ့အချိန်မှကြည့်တဲ့ဟာကြီးများတယ်ပြောင်းလာတော့မပါဘူးလို့ကျွန်တော်ကြားတယ်။ကျွန်တော်ထင်တယ်သူတို့အဲ့လုတ်တဲ့သူတွေအကုန်လုံးကစစ်သားတွေကြီးပဲ။ပြီးတော့အထက်မှာရှိနေတဲ့မိသားစုဝင်တွေကြီးပဲအကုန်လုံးသူတို့ခေါ်ထွက်ပြီးတော့သူတို့အမိန့်တစ်ခုနဲ့ပဲခိုင်းတဲ့ပုံစံမျိုးပဲ။ထောက်ခံပွဲမှာပါဝင်တဲ့သူတွေဟာတပ်မိသားစုတွေအများဆုံးဖြစ်တယ်လို့လည်းသူကဆိုပါတယ်။သူတို့ဟာစစ်ကောင်စီနဲ့စစ်တပ်ကိုထောက်ခံကြောင်းအမျိုးသားညီညွတ်ရေးအစိုးရ NUG CRPH နဲ့ဒေသခံခုခံကာကွယ်ရေး PDF အဖွဲ့တွေကိုအလိုမရှိကြောင်းကြွေးကြော်ဆန္ဒပြခဲ့တာလည်းဖြစ်ပါတယ်။မန္တလေးမြို့အောင်မြေသာဆန်မြို့နယ်မှာတော့မနေ့ကစစ်ကောင်စီထောက်ခံပွဲကိုရွှေမန်းတောင်အားကစားကွင်းမှာလုပ်ခဲ့တာပါ။အာနာသိန်းစစ်ကောင်စီဟာသူတို့ကိုစန့်ကျင်တဲ့ဆန္ဒပြပွဲတွေကိုပြစ်ခတ်ဖမ်းဆီးလေးရှိပေမဲ့သူတို့ကိုထောက်ခံတဲ့ဆန္ဒပြပွဲတွေကိုတော့ခွင့်ပြုရုံတင်မကလုံခြုံရေးယူပေးခဲ့တယ်လို့လည်းအမည်မဖော်လိုတဲ့မန္တလေးမြို့ခံတပ်ကအခုလိုပြောပါတယ်။ကိုကျော်ကျော်ဒါကိုညီတဲ့မြို့ဆိုရင်ဒီကြီးလူလူကျွန်တော်တို့မမြင်ဘူးပေါ့နော်။လူသိမ်းနေလို့ကျွန်တော်တို့ကမြင်တယ်ဒီအနောက်အဓမ္မယူထားတဲ့သူတွေနဲ့အတွင်တူတော့သူတို့ပေါင်းပူးပေါင်းပြီးလာပါပဲကြာအဲ့လိုလူတွေပဲကျွန်တော်တို့မြင်နေတာသူတို့ထောက်ခံတဲ့သူတွေကြတော့ခင်ဗျတို့သူတို့နဲ့သဘောထားမတူတဲ့လူတွေကြတော့ကားနဲ့တိုက်ခန္ဓာပနတ်နဲ့ပြန်ဖန်နေဆိုရဒါဟာဒါအာဏာရှင်ကြီးရဲ့လုပ်ရတယ်ဒါသူတို့ဒါအကြီးကျယ်ရာဇဝင်ထိုးပေါက်နေတယ်ဆိုကျွန်တော်တို့အဲ့လိုပဲမြင်နေတယ်တခြားတိုင်းနဲ့ပြည်နယ်တွေလိုပဲအရှိမြောက်တိုင်းစစ်ဌာနချုပ်ရုံဆိုင်ရာလာရှုမြို့မှာလည်းမနိကအမျိုးသားရေးအဖွဲ့တွေဦးဆောင်ပြီးတော့စစ်တပ်ထောက်ခံပွဲကိုလူဦးရေ100ကျော်နဲ့ပြုလုပ်ခဲ့ပါတယ်။ဒါဟာစစ်ကောင်စီကပြည်ပနိုင်ငံရဲ့ဖိအားတွေကိုကြုံနေရတဲ့အချိန်မှာပြည်တွင်းမှာလည်းသူတို့ကိုထောက်ခံသူတွေရှိနေတယ်ဆိုတာကိုပြသလို့တဲ့အတွက်စစ်တပ်ရဲ့အစီအစဉ်နဲ့ပြုလုပ်ခဲ့တာလို့ယူဆကြောင်းလုံခြုံရေးအမည်မဖော်လိုတဲ့လာရှုမြုပ်ကန်တပ်ဦးကလည်းပြောပါတယ်။မြန်မာပြည်ပြည်ပနိုင်ငံရေးအခြေအနေကအစုအဖွဲ့အတီးတီးကဒီအစိုးရပေါ်မှာလက်မခံတဲ့အပိုင်းလေးမြင်လာတာပေါ့လေအဲသူ့လက်ခံတဲ့လူတွေလည်းသူ့ပြည်တွေကရှိနေတယ်ဆိုတော့အကြောင်းပြချက်ကိုဆန္ဒပြတာဟာတွေပေါ့နော်ထောက်ခံပွဲတွေကိုသူ့ကိုတမတော်ထောက်ခံတဲ့ပွဲတွေပြီးလို့ရတယ်လို့ပဲကျွန်တော်တို့ကတော့မြင်ပါတယ်ဒီအာဆီယံစည်းဝေးနဲ့တိုက်ရိုက်တက်ဆိုင်အဲ EU Community အစုအဖွဲ့ကလည်းကန့်ကွက်တယ်နော် UN မှာလည်းအဲကန့်ကွက်လို့ရကမ္မမှုတွေကများနေတော့အဲတော့နိစ္စဆုံးကတော့အဲကန့်ကွက်မှုသုံးခုတည်းကနိစ္စဆုံးကတော့ဒီအာဆီယံစည်းဝေးတရားခွင့်မရတဲ့ပုံမှာဆိုတာနည်းနည်းဒီလက်ရှိအုပ်ချုပ်နေတဲ့အစိုးရနဲ့လည်းလောက်ခါသွားတဲ့ပုံမှာဒါသူကပြန်ပြီးတော့နိုင်ငံရေးဖတ်ဆယ်တယ်လို့ပဲကျွန်တော်တို့ကမြင်တာပေါ့မိထီလာမျိုးမှာတော့မနေ့ကစစ်တပ်ထောက်ခံပွဲအပြီးပြန်လာတဲ့အချိန်အမှတ်နှစ်ရဲစခန်းအနီးမှာရပ်ထားတဲ့စစ်ကားပေါ်ကိုဘုံနဲ့ပြက်ခတ်ခံရလို့ရဲတယောက်သိမ်းဆုံးပြီးတော့စစ်သားနဲ့ရဲလေးဦးအပြင်းထန်ဒဏ်ရာရခဲ့တယ်လို့ဒေသခံတွေကပြောပါတယ်ထောက်ခံဆန္ဒပြပွဲတွေဟာပြည်တွင်းမှာစစ်ကောင်စီကိုထောက်ခံမှုရှိနေတယ်ဆိုတာကိုနိုင်ငံတကာကိုပြသလိုတဲ့အတွက်စစ်တပ်ရဲ့အစီအစဉ်နဲ့ပြုလုပ်နေတယ်ဆိုပြီးပြောဆိုချက်တွေနဲ့ပတ်သက်လို့စစ်ကောင်စီပြောခွင့်ရဗိုလ်ချုပ်စွန်မင်းထွန်းကို RFI ကမေးမြန်းရမှာတော့ဒီကိစ္စနဲ့ပတ်သက်လို့သူ့အနေနဲ့တီးခြားမှတ်ချက်ပေးစရာမရှိဘူးလို့တုံ့ပြန်ခဲ့ပါတယ်။နိုင်ငံရေးလှိလသုံးသပ်သူဦးတန်းစိုးနိုင်ကလည်းဒီကနေ့စတင်ကျင်းပတဲ့အာဆီယံထိပ်သီးအစည်းအဝေးမှာစစ်ကောင်စီရဲ့ဥက္ကဋ္ဌနဲ့ဝန်ကြီးတွေကိုတက်ရောက်ဖို့မဖိတ်ကြားတော့တာဟာနိုင်ငံရေးအရာအထိနာစီပြီးတော့စစ်ကောင်စီကိုပြည်တွင်းထောက်ခံမှုတွေရှိနေတယ်ဆိုတာကိုပြသဖို့အတွက်စစ်တပ်ထောက်ခံပွဲတွေဖြစ်လာတာလို့ပြောပါတယ်။ The time you know တော်ရုံမျိုးပါစစ်ကောင်စီကိုစန့်ကျင်တိုက်ခိုက်နေတယ်။အဲဒီအတွက်အကြံအနေပြီးတော့စက္ကစဖေတန်ကောင်းဆောင်သူတို့အစီအွေတဲ့ပါတယောက်ခွင့်ပြိပင်လိုက်တယ်ဆိုတဲ့အခါကျတော့နိုင်ငံရေးအရာတော့အတော်အရှက်ကွက်အထိနာထားတဲ့အနေအထားကိုအဲဒီအချိန်မှာသူတို့ကလူလူထောက်ခံမှုရှိပါတယ်ဆိုတာပြတ်သားဖို့အတွက်သူကဒီဆန္ဒပြပွဲတွေလုပ်တော့ဒါပေမဲ့ဒီဆန္ဒပြပွဲတွေလုပ်တယ်ဆိုတာကလည်းကြက်ဝိုင်းတာတာလောက်ပါပဲ
ကိုရိုနာဗိုင်းရပ်စ်ကာကွယ်ရေးအတွက်သဘာဝဘေးအန္တရာယ်ဥပဒေဖြစ်တဲ့လူ9ယောက်ထပ်ပို့မစုရဆိုတဲ့ပုံမှန်144တို့ကိုစစ်ကောင်စီကထုတ်ထားပြီးမဲ့တပ်မတော်ထောက်ခံပွဲတွေကတော့မြို့နယ်တော်တော်များများမှာကျင်းပနေခဲ့တာဖြစ်ပါတယ်။ဒါဟာအာဏာသိမ်းပြီးနောက်ပိုင်းတရားဥပဒေစိုးမိုးမှုမရှိတော့တာကိုပြသနေတာပဲလို့ဦးတန်းစိုးနိုင်ကပြောပါတယ်။နိုင်ငံရေးကျင်းသားဟောင်းများကိုညီစောက်ရှောက်ရေးအသင်း AAPP ရဲ့စာရင်းတွေအရအာဏာသိမ်းတဲ့ဖေဖော်ဝါရီလကနေအခုအောက်တိုဘာလ25ရက်နေ့အထိစစ်ကောင်စီရဲ့လက်ချက်ကြောင့်တိုက်ဆုံခဲ့ရတဲ့သူ1199ဦးအထိရှိလာပြီလို့မနီကထုတ်ပြန်ထားပါတယ်။စစ်ကောင်စီဘက်ကလည်းပြည်သူ1155ဦးစစ်သား85ဦးရဲတပ်ဖွဲ့ဝင်93ဦးအစိုးရဝန်ထမ်း14ဦးဟာအချမ်းဖတ်အဖွဲ့တွေရဲ့လုပ်ရက်တွေကြောင့်တိုက်ဆုံခဲ့ရတယ်လို့အော်တိုဘာလ23ရက်နေ့မှာထုတ်ပြန်ထားပါတယ်ခင်ဗျာ။ကျွန်တော်စောဖို့ကွာပါဒီသတင်းကိုဝါရှင်တန် DC ကနေတင်ဆက်ခဲ့တာပါ။